အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကတော့ဘာနိုင်ဆိုင်ရာအခက်အခဲတွေငွေကြေးပိုင်းဆိုင်ရာတော်တော်ကိုရုန်းကန်နေရတဲ့အချိန်အခုဘယ်လောက်ထိဆိုးဝါးနေလဲဆိုရင်သူတို့အသင်းကကစားမတွေကိုလောက်ခလာစာဒီလအတွက်တောင်ပေးချေဖို့တော်တော်ကိုခက်ခဲနေလို့ဆိုပါတယ်။လက်ရှိနေထားရကစားမတွေကဒီလအတွက်လာစာမရသေးတဲ့အခြေအနေမျိုးရှိနေလို့ဘာစီလိုနာအနေနဲ့အပြောင်းရွှေ့မှာဟိုလူကိုခေါ်မယ်ဒီလူကိုခေါ်မယ်ဆိုတဲ့အကြောင်းအရာတွေကိုမေးထားလို့ရတယ်လို့လေစပိန်ရုပ်သံတစ်ခုကပြောထားလိမ့်မယ်။လက်ရှိနေထားရဘာစီလိုနာအသင်းကသူတို့မှာအကျွေးကြီးပဲစုစုပေါင်း 1.2 ဘီလီယံထိရှိတဲ့ဂျွန်လကုန်မှာကျွေးဆက်ရမှာကတန်း900ကျော်ရှိတယ်။အဲ့ဒီထဲမှာသူတို့ပြီးခဲ့တဲ့ရာသီမှာအောင်မြင်မှုမရခဲ့လို့ပြီးခဲ့တဲ့ကိုဗစ်ကြောင့်တဲ့ကမ္ဘာတဝန်းလုံးမှာဝင်ငွေတွေလျော့နေတဲ့အချိန်မှာဘာဆိုနာသင်းက126တန်းထိပြီးခဲ့တဲ့ဝင်ငွေထက်လျော့နေသွားတဲ့အချိန်မှာလက်ရှိကစားမတွေကိုပါလောက်ခမပေးနိုင်တဲ့အထိဖြစ်နေတယ်။ဘာဆိုနာအသင်းကတော့တကယ့်ကိုဆိုးဆိုးဝါးဝါအခြေအနေနဲ့ရင်ဆိုင်နေရတယ်။ဒီလိုမျိုးပြဿနာတွေနဲ့ရင်ဆိုင်နေရတဲ့အချိန်ဘာဆိုနာရဲ့တိုက်စစ်မှုလီယိုမက်ဆီကိုအသင်းပြောင်းရွှေ့လာဖို့တောင်းဆိုထားသူတယောက်ရှိတယ်။အဲ့ဒါကအာဂျင်တီးနာအသင်းပေါ်အန်ဂယ်ဒီမာရီယာပါဒီမာရီယာကလက်ရွေးစင်အသင်းမှာကျွန်တော်မက်ဆီနဲ့ကစားကွင်းကအရန်ကိုနေတယ်။ကျွန်တော်အနေနဲ့ပုံမှန်ကစားကွင်း week in week out ကစားဖို့အတွက်မက်ဆီကိုပဲရစ်ဆေဂျာမင်ကိုပြောင်းလာဖို့သူကတောင်းဆိုလိုက်တယ်ဒါပေမဲ့လည်းဘာဆိုနာအသင်းဘက်ကသူ့ကိုထွက်ခွာခွင့်ပေးမှာလားဘာဆိုနာကရောသူ့ကိုစာချုပ်တိချုပ်ဆိုတာမသေးကြပါပဲမက်ဆီဘာဆိုနာကနေထွက်ပြီး PSG ကိုပြောင်းဖို့ကိုဒီမာရီယာကတောင်းဆိုခဲ့သလိုဒီမာရီယာကိုယ်တိုင်ကလည်းမရီစီယိုပိုချက်တီနိုကိုမက်ဆီကိုအရခေါ်ယူပေးဖို့သူတောင်းဆိုထားတယ်လို့ဆိုပါတယ်က PSG အသင်းအနေနဲ့မက်ဆီအပြင်ဆာဂျီယိုရာမို့စ်ကိုပါခေါ်နိုင်ဖို့လုပ်နေတယ်ဆာဂျီယိုရာမို့စ်ကတော့လက်ရှိမှာရီယယ်မက်ဒရစ်ကထွက်တော့မယ်သူကိုယ်တိုင်လည်းထွက်ဖို့လည်းစဉ်းစားထားသလိုစာချုပ်ကလည်းအဆင်မပြေတဲ့အတွက်ကြောင့်နှစ်ဖက်ကြားမှာအဆင်မပြေလို့လမ်းခွဲတော့မယ်ဒီလိုအချိန်မှာ PSG ကယူရို15သန်းနဲ့3နှစ်စာချုပ်ကန်လန်ထားတဲ့34နှစ်နဲ့ရှိတဲ့နောက်ခံလူကိုရီယယ်မက်ဒရစ်ရဲ့လက်ထောက်နီးပြကတော့ရာမိုရဲ့စာချုပ်တက်တန်းဟာဒီတစ်ပတ်အတွင်းမှာသဘောတူလို့ရလိမ့်မယ်ဆိုပြီးသူတို့ကတော့ယုံကြည်နေစေဖြစ်တယ်ဒါပေမဲ့ PSG ကတော့ဆာဂျီယိုရာမို့စ်ကိုရဖို့တော်တော်ကိုနီးစပ်သွားပြီဖြစ်ပါတယ်ဒါပြီးခဲ့တဲ့ကိုပါအီတာလီယာပွဲတုန်းကမီလန်ဒါဘီမှာနမဲကျော်တိုက်စစ်မှုနှစ်ယောက်ရန်ဖြစ်ခဲ့ကြတယ်အချင်းများစကားများခဲ့ကြတဲ့ဇလာတန်အီဘရာဟီမိုဗစ်နဲ့လူကာကူတို့ကတော့အီတလီဘောလုံးဖွဲ့ချုပ် FIGC ကသူတို့ကိုပွဲပယ်ပြစ်တဲ့တပွဲစီချခဲ့တယ်အဲ့ဒီဖြစ်ရမှာဘသူမှားတယ်မှန်တယ်ကိုသူတို့ဆက်ပြီးစစ်ဆေးနေတဲ့ဒီထက်ပိုပြီးလဲပြစ်ဒဏ်တိုးသွားဖို့လည်းရှိတယ်ဒါပေမဲ့အခုလောလောဆယ်မှာတော့နှစ်ယောက်စလုံးကိုပွဲပယ်ပြစ်ဒဏ်တပွဲစီချမှတ်တယ်ဆိုပြီးဆုံးဖြတ်ခဲ့လို့သူတို့နှစ်ယောက်ကဒီတစ်ပတ်ပွဲစဉ်တွေကိုလွဲချိုတော့မယ်ဂျူဗန်တက်စ်ကနမဲကျော်စူပါစတာခရစ္စတီယာနိုရိုနယ်ဒိုကသူ့ရဲ့ချစ်သူဂျိုဂျီနာရိုဒရီဂက်စ်ရဲ့မွေးနေ့အတွက်အီတလီမှာကန့်သက်ထားတဲ့နေရာတစ်ခုကိုတွားရောက်ပြီးမွေးနေ့ပွဲဆင်နွှဲခဲ့တဲ့အပေါ်ဝေဖန်မှုတွေရှိတယ်။အီတလီတာဝန်ရှိသူတွေကရိုနယ်ဒိုကိုစုံစမ်းစစ်ဆေးမှုပြုလုပ်နေတဲ့အချိန်မှာအန်ဒရီဖီယာလိုကဒီဖြစ်ရဲ့ကိုသတင်းတောက်တွေကမေးလာတဲ့အခါဒါကျွန်တော်ရဲ့အပိုင်းမဟုတ်ဘူးဗျာ။ပြောချင်တာကကလပ်သင်းအောက်ထဲမှာသူကစားနေတဲ့အချိန်မှာကျွန်တော်တို့ကသူ့ပေါ်တောင်းအပြည့်ရှိပေမဲ့သူ့ရဲ့နားရဲ့သူ့ရဲ့ပိတ်ရဲ့မှာသူတနေရာသွားတာကတော့ကျွန်တော်တို့ကဘလို့မှထိန်းလို့မရဘူး။ဒါကျွန်တော်တို့နဲ့လည်းမဆိုင်ဘူး။ကျွန်တော်တို့ဟာသူ့ကိုအဲ့လိုအချိန်မှာသွားထိန်းချုပ်လို့မရဘူးလို့သူကတော့ပြောထားတယ်ဒါပေမဲ့အန်ဒရီဖီယာလိုပြောကြားချက်ကိုအီတလီကတော့လက်မခံဘူးလက်ရှိမှာရိုနယ်ဒိုရဲ့ဖြစ်ရဲ့သူတို့သတ်မှတ်ထားတဲ့အီတလီမှာကအဝါရောင်စုံအနီရောင်စုံပြီးအဲ့လိုဇုံတွေသတ်မှတ်ထားတယ်အဲ့နေရာတွေကိုတွားလို့မရလို့သတ်မှတ်ထားမှာရိုနယ်ဒိုကအဲ့ဒီတွားပြီးတော့မွေးနေ့ပွဲပါတီကျင်းပခဲ့တယ်ဆိုတဲ့မွေးနေ့ပွဲဆိုတာကသူတို့ private ကျင်းပတာပဲဒါပေမဲ့ခီးသွားခဲ့တဲ့အပေါ်ကိုအီတလီကစုံစမ်းစစ်ဆေးလျက်ရှိတာပါကဝက်ဆန်တင်ကလည်းမန်ချက်စတာယူနိုက်တက်ရဲ့ကွင်းလင်ကစားမဂျက်စီလင်ကာကိုယာဒီဂုံတီအငားနဲ့ခေါ်လိုက်ပါပြီလင်ကာကတော့28နှစ်ရှိပြီးအိုထရာဖိုမှာကစားကွင်းများလို့အသင်းပြောင်းရွှေ့ဖို့လုပ်တဲ့အချိန်ဝက်ဆန်ကသူ့ကိုယာဒီဂုံတီခေါ်မယ်ပေါင်1.5 သန်းပေးရမယ်အငားစာချုပ်ဒါအပြင်သူ့ရဲ့လောက်ခလာစာ8000ကိုလည်းပေးချေဖို့သဘောတူညီမှုရခဲ့တာပါဒါယူနိုက်တက်အနေနဲ့လင်ကာကိုအငားချပြီးတဲ့အချိန်နောက်ထပ်လူငယ်ကစားမလေးဖြစ်တဲ့ဖက်လက်စထရီကိုလည်းအငားချဖို့လုပ်နေတယ်ဖက်လက်စထရီကိုတိုင်ကဒီဘိုအာလာဘတ်ကိုပြောင်းဖို့စပိန်ကိုထွက်သွားပြီးဆိုတော့တနင်္ဂနွေနေ့မှာပဲအပီးသက်ပြောင်းနိုင်နေဆိုပြီးသတင်းတွေမှာထွက်ပေါ်ထားလို့ယူနိုက်တက်ကသူ့ကိုသူ့ရဲ့ချီစရန်တိုးတက်ဖို့အတွက်အငားချဖို့ဆုံးဖြတ်ခဲ့လို့ကစားမကိုယ်တိုင်ကစပိန်ကိုထွက်ခွာသွားပြီဖြစ်ပါတယ်ယူနိုက်တက်ဟာချိန်ထဲမှာပဲဘရန်ဒန်ဝီလီယံကိုအငားချဖို့ကြိုးပမ်းခဲ့ပြီးတော့မှနောက်ပိုင်းမှာဆိုရှာကအသင်းမှာဆက်ထားဖို့ဆုံးဖြတ်ခဲ့လို့ဘရန်ဒန်ဝီလီယံကတော့အသင်းမှာဆက်ရှိမယ်နျူကာဆယ်ဝက်ဆန်နဲ့ဆောင်းအမ်အသင်းတွေကသူ့ကိုခေါ်ချင်နေသလိုသူကိုယ်တိုင်ကလည်းအသင်းပြောင်းရွှေ့ချင်ပေမဲ့နောက်ဆုံးမှာတော့အသင်းမှာဆက်ရှိအောင်မယ်လို့ဆိုတာပါမန်ချက်စတာယူနိုက်တက်ကဘရူနိုဖာနန်ဒက်စ်ကိုခေါ်တာဟာတနည်းတီပြပါပြီဖာနန်ဒက်စ်ကမန်ချက်စတာယူနိုက်တက်ကိုရောက်တဲ့ခါမှာအကောင်းဆုံးခြေစွမ်းပြပြီးတော့သင်းကိုဥဆောင်ပေးနေသူပါဒါပေမဲ့ယူနိုက်တက်ကဖာနန်ဒက်စ်ကိုမခေါ်ခင်သူတို့တကယ်ခေါ်ဖို့လုပ်ခဲ့တာကဂျက်ဂရီလစ်ပါဂရီလစ်ကိုသူတို့ခေါ်ဖို့ကြိုးပမ်းခဲ့တယ်ဆိုပြီးဖော်ပြထားပြီး2020ခုနှစ်ဇန်နဝါရီတုန်းကဂ
Grealish ကိုအရာကျိုးပန်းခဲ့ရင်းနောက်မှာအဆင်မပြေဖြစ်ခဲ့တဲ့အတွက် Bruno Fernandes ကိုပြောင်းလဲခေါ်ယူခဲ့တယ်ဆိုပြီး ESPN သတင်းဌာနကဖော်ပြခဲ့တာပါ Chelsea နီးပြဟောင်း Antonio Conte ကလက်ရှိနီးပြတဲ့ Thomas Tuchel တယောက်အောင်မြင်မှုရရှိလိမ့်မယ်လို့သူကဆိုလိုက်တယ် Thomas Tuchel ကတော့လက်ရှိမှာ Chelsea ကိုရောက်လာပြီးတဲ့အချိန်တည်းကနေသူ့အတွက်ဒီမှာအချိန်ပိုးဖို့အခွင့်အရေးမရှိဘူးဒါအသင်းရလက်ကောင်းမှုကအဓိကကြတယ်အသင်းရဲ့ DNA ကရှင်းရှင်းလေးအောင်မြင်မှုတွေရရမယ်ဖလားတွေရရမယ်မရလို့ရှိရင်သူကိုယ်တိုင်လည်းဆွန့်ခါသွားရမယ်ဆိုတာကိုပြောထားတယ်အမှတ်ပေးချန်ပီယံကတော့သူတို့အတွက် chance နည်းနေပေမဲ့ Champions League နဲ့ FA ကတော့သူတို့အတွက် chance အများကြီးရှိသေးတယ်လို့ Thomas Tuchel ကပြောထားတာပါ Chelsea အနေနဲ့လက်ရှိမှာစောင်းရသည့်ဈေးကွက်မှာတော့ဇာမားတွေကိုမခေါ်ဘူးလို့ဆိုထားပေမဲ့နွေရာသီမှာတော့သူတို့ဒါဗစ်အာလာဘာကိုရဖို့လိုက်နေတော့ပဲအာလာဘာဟာ Real Madrid ကိုရောက်မယ်လို့သတင်းတွေထွက်ပေမဲ့သူတို့ဘက်ကမလျှော်သေးဘူးအာလာဘာကိုအရခေါ်ယူဖို့ကြိုးပမ်းနေစေဖြစ်တယ်လို့ဆိုထားပါတယ် Chelsea ရဲ့ဘယ်နောက်ခံလူ Marcos Alonso ကတော့အသင်းပြောင်းရွှေ့ဖို့ပြက်ပြဲသွားခဲ့ပြီးနောက်ယာဒီဂုံဒီအသင်းမှာဆက်ရှိမယ် Alonso ကသူ့ကိုထိတ်တန်းကလပ်တွေဖြစ်ကြတဲ့ Real Madrid နဲ့ Barcelona အသင်းတွေကခေါ်ကျင်တယ်လို့သတင်းထွက်ခဲ့ပေမဲ့အဆင်မပြေဖြစ်တဲ့အခါမှာ Chelsea မှာယာဒီဂုံထိဆက်ရှိမယ်လို့ဆိုတာပါတခါ Arsenal အသင်းကလည်းနောက်ခံလူ Mustafi ကိုစာချုပ်ဖြတ်သိမ်းဖို့ကြိုးပမ်းနေတယ် Mustafi ကပြီးခဲ့တဲ့ဒီဇင်ဘာလတည်းကနေသူအသင်းမှာကစားခွင့်မရဘူး Arteta ကိုတိုင်ကမလိုလားတဲ့ကစားမတွေကိုရှင်းထုတ်နေတဲ့အချိန် Mustafi ကိုစာချုပ်ဖြတ်သိမ်းဖို့ဆွေးနွေးနေကြောင်းနဲ့သူ့ကိုစောင်းရာသီကာလအတွင်းမှာပဲထွက်ခွာခွင့်ပေးဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုပါတယ် Arsenal ရဲ့လူငယ်နောက်ခံလူ Ainsley Maitland-Niles ကတော့အင်္ဂလန်လက်ရွေးစင်အသင်းမှာပုံမှန်ကစားခွင့်ရနိုင်ဖို့အနာဂတ်မှာလည်းသူ့အနေနဲ့ပွဲထွက်ခွင့်ရဖို့အတွက် Arsenal ကနေထွက်ပြီးအသင်းပြောင်းရွှေ့ဖို့စီစဉ်နေပါတယ် Arsenal ကတော့ Maitland-Niles ကိုအငှားချဖို့စဉ်းစားနေလို့သူ့ကိုခေါ်ချင်တဲ့ကလပ်က West Brom ပါ West Brom ပါဝင်တခြားကလပ်တွေရှိပေမဲ့ Sam Allardyce ကတော့ Maitland-Niles ကိုအရခေါ်ယူဖို့ကြိုးပမ်းနေလို့ Ainsley Maitland-Niles တယောက် West Brom ကိုပြောင်းရွှေ့ဖို့နီးစပ်နေတာပါလာမယ့် February လအတွင်းမှာတော့ Arsenal ဟာ Benfica အသင်းနဲ့ Europa League ပွဲစဉ်ရှိတယ် Benfica နဲ့ကစားရမယ့် Emirates ကွင်းကပွဲကိုပွဲရွှေ့ရပွဲရှိနေတဲ့အဓိက UK နိုင်ငံကပြင်ပကလာမဲ့သူတွေအားလုံးကို10ရက် quarantine ဝင်ရမယ်ဆိုတဲ့စီကံထုတ်ထားတဲ့အတွက် Benfica က Arsenal နဲ့ကံမဲ့ပွဲကိုအမတန်ခက်ခဲနေတယ်ဒီအတွက်ကြောင့် UEFA နဲ့တိုင်ပြီးတော့ Arsenal ကသူတို့ရဲ့ပွဲစဉ်ဖြစ်တဲ့ Emirates ကွင်းကပွဲကိုဂျားကွင်းမှာသွားကျင်းပဖို့လဲစဉ်းစားနေတယ်ဘလို့ပုံစံဆုံးဖြတ်မယ်ဆိုတာမသိပေမဲ့နှစ်ဖက်အသင်းလုံးကတော့ဒီပွဲဖြစ်မြောက်လာဖို့အတွက်ကြိုးပမ်းလျက်ရှိနေပြီးတော့ဖြစ်နိုင်ခြေကဂျားကွင်းမှာသွားကန်ဖို့အခွင့်အရေးများတယ်လို့ဆိုလိုက်ပါတယ်လီဗာပူးနဲ့ယာတီကုံမှာအသင်းကထွက်ခွာတော့မယ်ဂျော်ဂျီညိုဗိုင်နယ်ဒန်ရဲ့နေရာမှာအစားထိုးမဲ့သူကိုသူတို့ရှာဖွေနေတယ်အဲ့ဒါကတော့ဒီပရီးမီးယားလိနဲ့လည်းမစိမ့်သလိုကမ္ဘာ့ဘောလုံးလောကနဲ့လည်းမစိမ့်တဲ့ကစားမပါသူကရနာဒိုဆန်ချက်ပါပြင်သစ်ကလပ်လိုင်လီအသင်းမှာကစားနေသူဖြစ်ပြီးတော့နမေကျော်အားကစားဂူရူဖာဘရီစီယိုရိုမာနိုရဲ့အဆိုအရလီဗာပူးကလိုင်လီကစားမကိုဆက်သွယ်ထားပြီးတော့တကယ်လို့များ Final တင်ထွက်ရင်သူ့နေရာမှာအစားထိုးမယ်လီဗာပူးအနေနဲ့နောက်ထပ်တစ်ယောက်ကိုဆက်ကြည့်နေတဲ့အခါမှာ Brighton ရဲ့ကွင်းလေကစားမဘဆူမာကိုလည်းခေါ်ဖို့စဉ်းစားထားတယ်လို့ဆိုပါတယ်ယာကင်ကလော့ကတော့လက်ရှိမှာတိုက်စစ်ပိုင်းအတွက် Kylian Mbappe ကိုဆက်ပြီးစိတ်ဝင်စားနေတယ်2022ခုနှစ်မှာစာချုပ်သက်တမ်းကုန်မဲ့သူကိုကလော့ကိုတိုင်ကခေါ်ခြင်းနဲ့ကလော့ကိုတိုင်ကအသင်းကိုလည်းတောင်းဆိုထားတယ်ရအောင်ခေါ်ပေးပါလို့လည်းသူက request တွေလုပ်ထားပေမဲ့လီဗာပူးဘက်ကအသင်းပိုင်ရှင်ဖြစ်သူတွေကဘလို့ပုံစံနဲ့ဆုံးဖြတ်မလဲဆိုတာကိုတော့စောင့်ကြည့်ရမယ်ချိန်ထဲမှာပဲ Manchester City ရဲ့တိုက်စစ်မှုဟောင်း Edin Dzeko ကတော့ရိုမာကထွက်ဖို့လုပ်နေတဲ့အချိန်သူ့ရဲ့ကလပ်ဟောင်း City ကိုပြန်လာခြင်းလို့ဆိုပါတယ် City ကတိုက်စစ်ပိုင်းအားနဲ့နေတဲ့အချိန်မှာ Edin Dzeko ကသူ့ရဲ့ကလပ်ဟောင်း City ကိုပြန်လာဖို့ကြိုးပမ်းနေတယ် Guardiola ကိုတိုင်ကလည်းတိုက်စစ်ပိုင်းတွေကာလာတိုကစားနိုင်မယ့်ကစားမတရားကိုကြည့်ရခါ Dzeko ကိုခေါ်ယူသွားပွဲရှိတယ်ဆိုပြီး report တွေမှာဖော်ပြထားတယ်ဖက် Guardiola အနေနဲ့ဒီနေ့ရာသီတွက်မှာ Manchester City ရဲ့ဒီဗျူဟာပိုင်းနီးစနစ်ပိုင်းကိုပြောင်းလဲထားတယ်ဆိုတာကိုသူဝန်ခံလိုက်တယ်ပြီးခဲ့တဲ့ရာသီမှာသူတို့ကစားပုံကောင်းပေမဲ့သူတို့အသင်းရဲ့ခြေစွမ်းသူတို့အသင်းရဲ့ကစားပုံကိုအားရကျေနပ်မှုမရှိခဲ့ဘူးဒါကြောင့်ဒီနေ့ရာသီမှာခန်းစစ်ကိုအဓိကပြင်ဆင်ပြီးတော့သူတို့ရဲ့ကစားပုံကိုအများကြီးပြောင်းလဲထားတယ်ဆိုပြီးတော့ Guardiola ကဆိုခဲ့တာပါ။ဒါ Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ဒဏ်ရာရသွားတဲ့ Harry Kane ရဲ့နေရာမှာ Gareth Bale နဲ့အစားထိုးပြီးတိုက်စစ်ပိုင်းမှာအသုံးပြုမယ်ဆိုတဲ့မေးခွန်းတွေကိုညှင်းဆန်လိုက်ပါတယ်။ Gareth Bale ကတောင်ပန်ကစားမတစ်ယောက်ဖြစ်ပြီးတိုက်စစ်မှုတစ်ယောက်မဟုတ်တဲ့အတွက်ကြောင့်သူဟာအဲ့ဒီနေရာမှာကောင်းကောင်းကစားနိုင်လိမ့်မယ်လို့ကျွန်တော်ယူမဆထားဘူး။ဒီအတွက်ကြောင့် Gareth Bale ကိုအဲ့ဒီနေရာမှာသုံးဖို့ကိုလုံးဝစဉ်းစားသွားမှာမဟုတ်ဘူးလို့သူကမီဒီယာတွေကိုအပြက်ပြောထားတယ်။ဆိုတော့ Spurs အနေနဲ့တကယ်လို့ Gareth Bale မကစားဘူးဆိုရင်တော့မှဆုံးကိုသူတို့အထောင်တိုက်စစ်မှုပြီးကစားဖို့စဉ်းစားထားလို့တစ်ဖက်မှာလည်း Dele Alli ကိုလည်းသူတို့ဘက်က force number 9ဖြစ်သုံးဖို့လည်းစဉ်းစားကောင်းစဉ်းစားနေလို့ဆိုပါတယ်။ Ali ကတော့ Mourinho ရဲ့ plan ထဲမှာပါသေးတယ်လို့ဆိုထားပေမဲ့သူကိုယ်တိုင်က Paris Saint-Germain ကိုပြောင်းချင်တယ် PSG ကသူ့ကိုခေါ်ဖို့လုပ်တဲ့အချိန်ယာဒီကုန်တီအငှားနဲ့ခေါ်ပြီးတော့မှအပိသက်ဝယ်ယူခွင့်ကိုပါထည့်သွင်းပြီးတော့ပြောင်းဖို့လုပ်နေတဲ့ Dele Alli ကိုယ်တိုင်ကအသင်းကပြောင်းရွှေ့ခွင့်ကိုတောင်းဆိုထားလို့ Daniel Levy ရဲ့ခွင့်ပြုချက်ကိုရယူဖို့စောင့်နေရပါ Tottenham ရဲ့ဘယ်နောက်ခံလူ Danny
Rose ကလည်းတူတီဂီကလပ် Trust Sponsor ကိုပြောင်းဖို့သဘောတူလိုက်ပါပြီ။ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်ပေမဲ့ Spa ကသူ့ကိုထွက်ခွာခွင့်ပေးပြီး3နှစ်ခွဲစာချုပ်နဲ့တူတီဂီကလပ်ကိုပြောင်းရွှေ့ဖို့သဘောတူညီမှုချခဲ့ပြီဖြစ်ပါတယ်။ Leeds United အသင်းကလည်းသူတို့ရဲ့အာဂျင်တီးနားနီးပြ Marcelo Bielsa ကိုတက်တန်းတိုးဖို့လုပ်နေပါပြီ။ရာသီကုန်မှာ Leeds ကMarcelo Bielsa ကိုစာချုပ်ချုပ်ဆိုမှာဖြစ်ပြီးအသင်းမှာကာလရှည်ဆက်ထားဖို့ဆုံးဖြတ်ထားတယ်လို့ဆိုလိုက်တာပါ။ဘိုင်ယန်ဘက်ကတော့ဒီနေ့ရာသီအတွင်းမှာသူတို့တွေနဲ့ Bundesliga မှာ comfortable ဖြစ်ပေမဲ့ပြီးခဲ့နှစ်ကချန်ပီယံခြေစွမ်းမျိုး standard အဆင့်တန်းမျိုးမရှိဘူးလို့ Hansi Flick ကဝန်ခံလိုက်ပါတယ်။ဘိုင်ယန်ကလက်ရှိမှာသူတို့အသင်းအနေနဲ့ပြီးခဲ့နှစ်ကခြေစွမ်းမျိုးရဖို့ရုန်းကန်နေရတယ်။ Bundesliga မှာကစားပုံတွေကလည်းခါတိုင်းလောက်သူတို့ခြေစွမ်းမပြနိုင်ပေမဲ့သူတို့အသင်းဟာမနစ်ကပဲအောင်မြင်မှုတွေတချို့ပြန်ယူနိုင်နိုင်မယ်လို့ Hansi Flick ကယုံကြည်လျက်ရှိနေတာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြည့်နေကြည့်ရှုရင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ။